So let's take a look at the new iPhone. USB Type-C ကိုသုံးမိထားတဲ့ iPhone 15ကဒီနှစ်မှာထွက်လာမလား? တော်လေးစိတ်ဝင်စားချက်ကောင်းတယ်. Hello, မင်္ဂလာပါ. ဟန်နီတက်ထပ်ပါ. iPhone 15ကမကြခင်ထွက်တော့မယ်. အရင်စိတ်ဝင်စားဖို့ကောင်းသွားတဲ့တစ်ချက်ကတော့အဓိက USB Type-C ကိုသုံးပေးသွားမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်. အဲ့တော့အားလုံးကလည်းဒီ USB Type-C ကို iPhone မှာတကယ်ဝင်မြင်နေပြီ. ပြောင်းလဲစီချင်နေပြီပေါ့နော်. ဒါပေမဲ့ဟုတ်မဟုတ်ကတော့ဟန်နီတကယ်လာမှပဲသိရမှာဆိုပေမဲ့ Type-C ပါလာရင်တော့တော်တော်လေးကောင်းတဲ့အချက်လို့ပြောရမယ်.နောက်တစ်ခုက USB Type-C ကိုသုံးမိထားတယ်ဆိုပေမဲ့လည်း Made for iPhone ဆိုတဲ့ခေါင်းစဉ်အောက်မှာပဲသူက data transfer speed တွေကတခြား Android phone တွေတခြားကြိုးတွေနဲ့တွဲပြီးတော့သုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့နှေးသွားအောင်အားသွင်းတဲ့အခါမှာဆိုလို့ရှိရင်နှေးသွားအောင်လုပ်ပြတာမျိုးဒါမျိုးကိုတော့လုပ်သွားလိမ့်မယ်လို့ဟန်နီသိရတယ်ပြီးတော့နောက်ပိုင်း software နဲ့ kait နေမှုရှိတာတွေဆိုလို့ရှိရင်ဒီမှာသွားပြီးဖတ်လို့မရဘူးပေါ့နော်ဆိုတော့ဒီလိုမျိုးကန့်သတ်ချက်လေးတွေတော့ Type-C သုံးနိုင်အောင်မှရှိနေနိုင်သေးတယ်ပေါ့နော်တကယ်ပဲ iPhone က Type-C ကိုသုံးပေးထားတယ်ဆိုလို့ရှိရင် Europe ဘက်မှာ USB Type-C မပါလို့ iPhone ကိုပေးမသွင်းတာအခက်အခဲပေါ့နော်အဲ့ဒါကိုလည်းကြော်လွားပြီးသားဖြစ်ပါလိမ့်မယ်။အဲ့တော့ဒီ iPhone 15 series မှာဆိုလို့ရှိရင် Pro version အပြင် Ultra version မှာလာနိုင်တယ်ဆိုပြီးတော့ခန့်မှန်းထားကြတယ်ပေါ့နော်။အဲ့တော့ Ultra version လာလို့ရှိရင်ဘယ်လိုပုံစံနဲ့လာမလဲပေါ့နော်။ Samsung တွေကလိုမျိုးပန်နေပဲသုံးလာမလား။ In this waving up print တွေပဲထည့်လာမလားပေါ့နော်။ဒါကတော့ iPhone မှာမြင်ရဖို့တော်တော်လေးစေစုနဲ့ကြာအောင်ဖြစ်လာမယ် innovation တွေလို့မြင်တယ်ပေါ့နော်ဒါတွေကတော့ဟန်နီအနေနဲ့15မှာမပါတော့ဘူးနောက်ထပ်10နှစ်နဲ့20လောက်နေမှာပဲ iPhone ကအခုချိန်ဒီခေါင်းမာနေတာဆိုတော့အဲ့ချိန်မှာပဲထည့်ပြီးဖြစ်ဖို့များတယ်ဒါပေမဲ့ iPhone 15 Ultra lineup မှာတော့တကယ်လို့ပြားရှိလာတယ်ဆိုလို့ရှိရင်ကင်မရာဘိုင်းကအများကြီးဦးစားပေးပြီးတော့ထည့်လာလိမ့်မယ်လို့မြင်တယ်အခုဒီ2023မှာဆိုလို့ရှိရင်ကင်မရာဘိုင်းမှာ upgrade တွေအများကြီးထွက်တဲ့product တွေထွက်လာတယ်ဖုန်းတွေထွက်လာတယ်ပေါ့နော်ဥပမာပြမကြသေးခင်မှာ Xiaomi 13 Ultra ဆိုလို့ရှိရင်လည်းလုံးဝ variable aperture ပါတယ် 1 inch sensor ပါတယ်ပြီးတော့ 50 megapixel main camera ဒီလုံးတက်ဆင်ပေးထားတယ်စသဖြင့်ပေါ့နော်ဒီဖုန်းတွေကတီထွင်စရာမရှိတော့တဲ့အခါမှာကင်မရာဘိုင်းကိုလူတွေအရန်ကိုကြိုက်တဲ့အခုကဆိုရှယ်မီဒီယာခက်မှာအရန်ကိုလူတွေအသုံးများတဲ့ကင်မရာကိုအများကြီး upgrade လုပ်ပေးထားတယ်ဆိုတော့ iPhone 15 series မှာလည်းဒီလိုမျိုးဖြစ်လာဖို့တော့ဟန်နီမျှော်လင့်နေဆိုတော့ကင်မရာကကင်မရာဆက်တက်ကြီးအောင်ဘယ်လိုဖြစ်သွားမလဲပေါ့နော်ဒါနှစ်တိုင်းဟန်နီကို iPhone user တိုင်းစိတ်ဝင်စားကြတဲ့ဟာပေါ့ပထမနှလုံးကိုဒီဇိုင်းလေးတက်တယ်ပြီးအတက်လေးတက်တယ်အခုတကယ်လို့များလေးလုံးဖြစ်လာရင် box ကို3 gram ကိုဒေါင်းမှန်ကြကြတက်မှာလားတော့ studio ရဲ့ပုံစံတက်မှာလားလို့ပေါ့နော်အဲ့လိုမျိုးတွေဒါစိတ်ဝင်စားစောင့်ကြည့်ရမယ်လို့ဟန်နီမြင်တယ်ကဲနောက်ထပ်ဟန်နီတို့မျှော်လင့်ထားပြီမင်းဖြစ်နိုင်သေးတဲ့ invention တစ်ခု iPhone 15မှာပါမလာနိုင်တာကတော့ cordless ဖြစ်သွားတဲ့ iPhone နေပေါ့နော်အပေါက်လုံးဝမပါတော့တာမျိုးပေါ့ဒါကလည်းဟိုးအရင်က Vivo phone ပေါ့နော်အပေါက်မပါဘူးချာချင်းပေါက်လုံးဝမပါဘဲနဲ့ထွက်လာတဲ့ phone မျိုးဟန်နီကင်ကြည့်ပြီးရဲ့လွန်ခဲ့တဲ့3-4နှစ်ကပေါ့နော်တော်တော်လေးမိုက်တယ်သူကချာချင်းသွင်းတဲ့အခါမှာ wireless ပုံစံမျိုးလိုအဲ့အပေါက်ထဲကနေလည်းဟိုကပ်ပြီးတော့သွင်းလိုက်ရတဲ့ချာချာမျိုးဖဲ့ပြီးတော့သုံးထားတာပေါ့နော်ဆိုတော့ iPhone မှာတော့ဒါတွေဖြစ်ဖို့ဝေးပါသေးတယ်ဘာလို့ဆိုတော့ iPhone အနေနဲ့က innovation တစ်ခုအသစ်ပေါ့နော် concept အသစ်ထွက်လာပြီဆိုလို့ရှင်သူကလုံးဝ 100% perfect မဖြစ်ပဲနဲ့ပြီးတော့ user တွေအတွက်တကယ်ကိုအသုံးဝင်တာမျိုးမဟုတ်ပဲနဲ့သူကအလကားနေ technology ကိုထုတ်မသုံးဖြစ်တဲ့အတွက်ကြောင့်မို့ဒါလေးကလည်းဟိုမျိုးiPhone 15မှာမဟုတ်တခြား series တွေမှာပါလာပါမလားဆိုတော့စဉ်းစားကြရဖြစ်တယ်ပေါ့နော်ဆိုတော့ iPhone 15မှာမပါတာတွေပဲဟန်နီပြောပြပါ ਈ ပေါ့နော်အာဆိုတော့အပိုင်းဖြစ်တစ်နှစ်ဒီ technology တွေကအပြောင်းလဲတွေအသစ်ဆန်းတွေအာနည်းပညာတွေကလည်းခက်ကိုပြောင်းလဲစီအောင်လို့လုပ်သွားပေါ့နော်ဆိုတော့ iPhone အနေနဲ့ရောဒီလာမဲ့2023မှာဒါ smartphone ရဲ့ခက်တစ်ခက်ကိုသူကနောက်ထပ်တဖန်ပြန်လာမလားပေါ့နော်ဆိုတော့ဥမာ Sony တို့ဘာလို့ဆိုလို့ရှင်လဲသူကင်မရာနဲ့ပြန်လာတဲ့ဟာတွေရှိတယ်one in sensor နဲ့ပေါ့နော်ဆိုတော့ iPhone ကရောဘယ်လိုမျိုးပြောင်မြောက်တဲ့ထပ်ပြီးဒီချင်မှုတွေလုပ်နိုင်မလဲဆိုတာကတော့အမျိုးကိုဒါစောင့်ကြည့်ရမှာပဲပေါ့နော်ဒီဇိုင်းပိုင်းမှာဆိုလို့ရှင်လည်းဒီ big quality ဒီ material ပိုကောင်းလာတယ်ပေါ့နော်ပြီးတော့နောက်တစ်ခုကမြန်မာနိုင်ငံမှာဘာမှသုံးလို့မရတဲ့ SOS ဆိုတဲ့ emergency satellite ဤပညာစုပါမျိုးကတော့တစ်ကမ္ဘာလုံးအနေနဲ့သုံးလို့ရသွားပြီဆိုလို့ရှင်လူတွေရဲ့အသက်ကိုအများကြီး safe လုပ်ပေးနိုင်မဲ့feature မျိုးကိုပါလာတာမျိုးကလည်းတော်တော်လေးမိုက်တယ်ဆိုတော့နောက်တစ်သက်မှာရောဂျူရူတွေနဲ့ချိန်ဆက်လို့ရတဲ့ဒီပညာတွေများပါလာမလားဒါဆက်သဖြင့်ဟန်နီတို့ဆက်ပြီးတော့ဆောင့်ကြည့်ရမှာဖြစ်ပါတယ်ဆိုတော့အစနေဆုံးကြီးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်